အားလုံးပဲမင်္ဂလာပါ UK Mystery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Manchester City သေးရဲ့နီးပြဖက် Guardiola ကတော့လက်ရှိမှာသူတို့ပြိုင်ပတ်နီးပြဖြစ်တဲ့ Erik ten Hag ပေါ်ကိုသူကအားပေးစကားပြောထားတယ်ဒီကတော့ Erik ten Hag နဲ့ပတ်သက်လို့ဖက် Guardiola ကဘာပြောလဲဆိုတော့သူတို့အသင်းကဒါလက်ရှိမှာ Man United ကိုနိုင်ခဲ့တာမှန်ပေမဲ့Erik ten Hag အနေနဲ့ရာသီအစပဲရှိတယ်9ပွဲ10ပွဲပဲရှိတဲ့အချိန်မှာ Manchester United နဲ့ပတ်သက်လို့သူကတဟဘကထောက်ခံထားတယ်ဗောလေရာသီစား9ပွဲ10ပွဲပဲရှိတဲ့အချိန်မှာ Man United အနေနဲ့လာမဲ့ပွဲစဉ်4 5 6ပွဲဆက်တိုက်လည်းပြန်လာနိုင်ပြီးတော့နီးပြတယောက်ကိုလုံလောက်တဲ့အခြေတစ်ခုပေးတင်ကြောင်းသူကဆိုခဲ့ပြီးတော့တဟအနေနဲ့ဒီလိုအခြေအနေမျိုးကနေရုန်းထွက်နိုင်လိမ့်မယ်လို့ Guardiola ကဆိုလိုက်တယ်ဖက် Guardiola ရဲ့ပွဲစဉ်ဗောလေဒါဘီပွဲပြီးမှလည်း Erik ten Hag လည်းပြောတယ်မနစ်ကလည်းဒီလိုအခြေအနေမျိုးဒီ City Queen တို့6ခု3ခုနဲ့ရှုံးနေအခြေအနေအားလုံးရုန်းကန်ပြီးတော့မှနောက်ဆုံးမှပြန်လာနိုင်ခဲ့တဲ့အခြေအနေမျိုးကိုသူတို့ဘက်ကရှိထားပြီးသားဖြစ်တယ်ဒါပေမဲ့ဒီနေရာမှာ question ကတဟရဲ့ဒီရာဒီအသင်းက performance ကအဓိကကစားမတွေအကုန်လုံး performance ကျနေတယ်ပြဿနာဖြစ်တယ်Guardiola ကတော့ Erik ten Hag ပေါ်ကိုယုံကြည်တယ် Man United အသင်းကသူနဲ့သူပြန်လာမှာဖြစ်ပြီးတော့အခုလောလောဆယ်ရလပိုင်းကတော့အခုရစိတ်ပြက်စရာဖြစ်ပေမဲ့အသင်းကလမ်းကြောင်းပံပေါ်ကိုပြန်လေတိဆောက်နိုင်လိမ့်မယ်လို့ဆိုထားတယ်ဆိုတော့ဒီနေရာမှာ Manchester United အသင်းရဲ့ပြဿနာကဘာဖြစ်နေလဲဆိုတော့သူတို့ရဲ့အဓိကကစားမတွေတိုက်စစ်မှုတွေအားလုံးဂိုးပေါက်ပျောက်နေတဲ့အတွက်ပေါ့လေဆိုတော့တိုက်စစ်ပိုင်းမှာဆိုရင် Rasmus Højlund ဆိုပြီးဒီရာဒီ Premier League မှာ493ခု93နှစ်ကန်ထားတယ်အန်ဒရီက409မိနစ်ကန်နဲ့အလာဒိုဂါနာချူက244မိနစ်ကန်ထားတယ်အန်ဒရီမာရှယ်က221မိနစ်နဲ့ဂျီရန်ဆချူက86မိနစ်ကန်ထားပြီးတော့မာကက်စ်ဝက်ရှူကလည်းအဲ့ထက်မှာမိနစ်အများစုကန်တဲ့ကစားမဖြစ်ပြီးတော့ယူနိုက်တက်ကအဲ့ထက်မှာအကုန်ဂိုးပေါက်ပြောက်တယ်ရက်ရှ်ဖို့တယောက်ပဲဂိုးသွင်းတာဗလေဆိုတော့မိနစ်ပေါင်း1441မိနစ်ကုသကစားမတွေအားလုံးကန်ထဲမှာရက်ရှ်ဖို့ကိုမပါဘူးဒီကစားမတွေဗလေကျန်တဲ့ကစားမတွေမှာအန်ဒရီမာရှယ်ရဲ့ Rasmus Højlund ရဲ့ဂါနာချိုရဲ့အပြီးတော့မှဂျီရန်ဆာချိုရဲ့အန်ဒရီတို့အားလုံးမှာ twin goal တကောမှမရတဲ့အခါကတော်တော်ကိုမိကိုထုတ်စရာဖြစ်လာတယ်ဆိုတဲ့အချက်ဆိုတော့ဒီနေရာမှာ Manchester United အသင်းဘက်ကတာဝန်ရှိသူတွေကတော့စိုးရွားတဲ့ရလက်တီလည်းဖြစ်တာမှန်တယ်စိုးရုံးကန်နေရတာမှန်ပေမဲ့ Erik ten Hag ဘက်မှာယုံကြည်မှုအပြည့်အဝရှိနေစေဖြစ်ပြီးတော့ten Hag က Manchester United အတွက် right manager အဖြစ်ရှိနေစေဖြစ်တယ်လို့ဆိုထားတယ်ဆိုတော့ Man United ပြည်သက်တွေဘယ်လိုမြင်ကြလဲအခုလောလောဆယ်မှာ Premier League ကထုတ်ပယ်ခံရမဲ့နီးပြတွေရဲ့ဂျီပန်းစားမှုမှာ Erik ten Hag ကနံပါတ်1ဖြစ်နေတယ်နံပါတ်1ကတော့ Sheffield United ရဲ့နီးပြပေါ့လေ Sheffield United ရဲ့နီးပြကနံပါတ်1နံပါတ်1က Erik ten Hag နဲ့ဟိုတနေ့ကနိုင်ပွဲပြန်ရောက်သွားတဲ့ဘုံပေါက်နီးပြနံပါတ်3မှာရှိတယ်ဆိုတော့ဘုံပေါက်နီးပြကအစောပိုင်းတော့ကတော့ထုတ်ခံရမလို့ねသူတို့နိုင်ပွဲပြန်ရောက်သွားတဲ့အချိန်မှာ तू ကဘာပဲဖြစ်ဖြစ်သူကအခုလောလောဆယ်မှာပြန်ကွာတယ်ဒါပေမဲ့ဒီနေရာမှာ Manchester United ပြည်သက်တွေက Erik ten Hag နဲ့ပတ်သက်လို့တော်တော်လေး question ဖြစ်လာပြီရာသီစားကသူ့ဘောယုံကြည်မှုအပြည့်ရှိတယ်ဒါပေမဲ့ပြဿနာက United ဘောတန်း400လောက်သုံးပေးထားပေမဲ့ club က style of play ကဘာမှမရှိဘူးမှပြောမလို့ Ange Postecoglou ဆိုရင် Tottenham ကိုကိုင်တာဘလောက်မှမရှိဘူး Tottenham Hotspur သွားချင်တဲ့ style of play သူ့ရဲ့ style of play ကိုတွေးထားတယ်တစ်ချိန်တည်းမှာပဲဒီ United America တနစ်တာကာလာတွေမှာ Aston Villa ကိုသွားချင်တဲ့ style နဲ့ Villa သွားနေတဲ့ style တွေ့တယ်ဒါပေမဲ့တဟရှိမှာဘာမှမတွေ့အဲ့ချက်ကိုသူကစိတ်ပြက်လေရှိတာပေးသက်တွေကဆိုတော့ပေးသက်တွေဘက်ကအဓိကသူတို့က concept ဖြစ်တာကတော့ဗာလေ performance ပေါ့ဗျာ performance ကတော်တော်အခြေအနေဆိုးတဲ့အချိန်မှာဟို Spurs ဆိုရင်ကာလာတူလေးပဲရှိတယ်နီးပြားကဘာလုပ်ချင်လဲဘာတွေလုပ်နေလဲဘလို့ပုံစံ Spurs ကစားနေလဲနောက်တစ်ချိန်တည်းမှာ Aston Villa ပြင်းရဲ့ကစားဟန် Brighton နီးပြား Roberto De Zerbi ရဲ့ ideology ကဘာလဲအသင်းတော်တော်များများပေါ့လေ okay pochettino ကတော့ဒါဘယ်လိုပြောမလဲဘာဖြစ်ဖြစ်အခုမှစတာဆိုပြောဖို့ခက်တဲ့ချိန်မှာ18လလောက်ရှိတဲ့ချိန်မှာတဟအနေနဲ့ဘာ view ဟာမှမရှိကစားကွက်မတရားမရှိတဲ့ပြဿနာကိုပေးသက်တွေကအသိအားမရဘူးဖြစ်ပေါ့လေအခုဆိုရင်ပေးသက်တွေကြမှာနှချမ်းကွဲလာပြီးချို့ကလည်းဒါဟာကစားမတွေညံပြေးမှုကြောင့်ဖြစ်ပြီးတော့တဟရဲ့ view ဟာတော့မလိုက်နိုင်ဘူးဖြစ်ပါတယ်ဒါကြောင့်ဒီပြကိုအချိန်ထပ်ပေးဖို့လိုတယ်တချို့ကြတော့လေဒီဒီပြကဘာယူချင်းမှမရှိဘူးဟိုလာကလေးက average နီးပြဖြစ်ပြီးတော့အခုလောလောဆယ်မှာသူ့အကြောင်းကောင်းကောင်းသိပြီးတော့အပြောင်းလဲလုံးတင်တယ်ဆိုတော့ပြောထားတဲ့သတင်းတွေလည်းရှိတော့ 50-50 ဖြစ်နေပြီပြိတ်သက်တွေက Manchester United ပြိတ်သက်တွေဘက်ကဘယ်ဘက်က stand လုပ်မလဲဘိုးဘွဲကတော့တန်ဟာကိုထပ်ပြီးတော့အခွင့်အရေးပေးအောင်မဲ့သဘောမျိုးနဲ့ယုံကြည်မှုအပြည့်ရှိလို့ဆိုထားတယ် Man United ပြိတ်သက်တွေဘယ်လိုပြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်